ရုပ်ရှင်ရဲ့ဇလန်းဟာအီဂျန်နဲ့ခဲငယ်လို့ခေါ်တဲ့ဇနီးမောင်နှံနှစ်ဦးနဲ့စတင်ထားပါတယ်။သူတို့နှစ်ဦးဟာသူတို့ရဲ့နိုင်ငံကနေထွက်ပြေးဖို့ကြိုးစားနေကြတာပါ။ဘာဖြစ်လို့လဲဆိုတော့သူတို့နိုင်ငံမှာအစိုးရကကလေးသူငယ်တွေနဲ့ကိုဝန်ဆောင်မျိုးသမီးတွေကိုတပ်ဖြတ်လေးရှိလို့ပါမေယာကလည်းကိုဝန်ရှိနေပါတယ်။သူတို့ဟာလူချိုးရဲ့အကူအညီနဲ့ဂုဏ်သစ္စာတစ်ခုစီကိုရောက်ရှိခဲ့ကြပါတယ်။ဒါပေမဲ့သူတို့နှစ်ဦးဟာတဦးနဲ့တဦးကွဲကွာသွားခဲ့ရပါတယ်။မေယာကိုတခြားလူများပြားရှိတဲ့ဂုဏ်သစ္စာတွေကိုထည့်လိုက်ပြီးခဲ့ကိုတော့တခြားဂုဏ်သစ္စာတစ်ခုတည်းကိုထည့်လိုက်ပါတယ်။အေဂျက်ဟာအရန်ကြောက်လန့်ပြီးငိုကြွေးနေခဲ့ပါတယ်။ဒါပေမဲ့ဂုဏ်သစ္စာတွေကတခြားလူတွေကလူမကိုနှစ်သိမ့်ပေးဖို့ကြိုးစားခဲ့ကြပါတယ်။ရုတ်တရက်ဂုဏ်သစ္စာကိုတီမောပေါ်တင်လိုက်ပါတယ်။အေဂျက်ဟာဘယ်ကိုသွားနေမှန်းမသိတဲ့အတွက်အရန်ကြောက်လန့်နေခဲ့ပါတယ်။အချိန်တန်ကြာတော့တီမောကစတင်ထွက်ခွာလာပါတယ်။တီမောရဲ့လှုပ်ခါမှုကြောင့်အေဂျက်ဟာနေမကောင်းသလိုခံစားနေရပါတယ်။ရုတ်တရက်မုန်တိုင်းကြီးတစ်ခုကြားရောက်လာပါတယ်။တီမောဟာအရန်ကိုပြင်းပြင်းထန်ထန်လှုပ်ခါနေခဲ့ပါတယ်။ဒေရရှိနေတဲ့ဂုဏ်သစ္စာဟာပင်လယ်ထဲကိုပြုတ်ကျသွားပါတယ်။ဂုဏ်သစ္စာတွေကိုရေတွေစတင်ဝင်ရောက်လာတဲ့အတွက်အေဂျက်ဟာအရန်ကြောက်လန့်သွားပါတယ်။အေဂျက်ဟာဂုဏ်သစ္စာတကားကိုဖွင့်ဖို့ကြိုးစားခဲ့ပေမဲ့အပြင်ဘက်ကနေပိတ်ထားပါတယ်။သူမဟာအကူအညီတောင်းပြီးအော်ဟစ်ခဲ့ပေမဲ့သူမရဲ့အတန်ကိုကြားမဲ့သူတယောက်မှမရှိပါဘူး။ဂုဏ်သစ္စာထဲမှာသစ္စာအချိုးရှိနေတာကိုပြီးကြတွေးလိုက်ပါတယ်။သူမအဲ့ဓာတွေကိုဖွင့်ကြည့်လိုက်တဲ့အခါအစားအစာနဲ့ရေချိုးကိုတွေးရှိခဲ့ပါတယ်။ဂုဏ်သစ္စာကိုဖွင့်ဖို့အသုံးပြုနိုင်တဲ့ကိရိယာအချို့ကိုလည်းသူတွေးရှိခဲ့ပါတယ်။အေဂျက်ဟာဂုဏ်သစ္စာတကားကိုစတင်ပြင်ဆင်ပါတယ်။အတော်လေးစူးစမ်းပြီးတဲ့နောက်မှာတော့တကားမှာအပေါင်းငယ်လေးတစ်ခုဖောက်နိုင်ခဲ့ပါတယ်။ဂုဏ်သစ္စာဟာပင်လယ်လေခေါင်မှာမျောပါနေတာကိုသူမမြင်လိုက်ရပါတယ်။သူမဘလို့ရှင်တန်ရမလဲဆိုတာမသိတဲ့အတွက်အေဂျက်ဟာအရန်ကြောက်လန့်နေခဲ့ပါတယ်။သူမဟာခဲငိုးနဲ့သူမရဲ့မမွေးသေးတဲ့ကလေးအကြောင်းကိုစဉ်းစားမိပါတယ်။သူမအရှုံးမပေးဖို့ဆုံးဖြတ်လိုက်ပါတယ်။အေဂျက်ဟာဂုဏ်သစ္စာထဲမှာမျောနေတဲ့ပစ္စည်းတွေကိုစတင်စုဆောင်းပါတယ်။အဝတ်အစားအချို့နဲ့ပလတ်စတစ်အချို့ကိုသူမတို့အေးရှိခဲ့ပါတယ်။သူမအဲ့ဓာတွေကိုအသုံးပြုပြီးသူမအတွက်အိယာတစ်ခုပြုလုပ်ခဲ့ပါတယ်။အေဂျက်ဟာအရန်ပိုက်စာနေတဲ့အတွက်တေတာထဲမှာတွေးခဲ့တဲ့အစားအစာအချို့ကိုစားလိုက်ပါတယ်။ရုတ်တရက်သူမရဲ့ဗိုက်ထဲမှာပြင်းထန်တဲ့နာကျင်မှုကိုခံစားလိုက်ရပါတယ်။သူမကလေးမွေးတော့မယ်ဆိုတာကိုသိလိုက်ရပါတယ်။ဂုဏ်သစ္စာထဲမှာသူမတယောက်တည်းရှိနေတဲ့အတွက်အေဂျက်ဟာအရန်ကြောက်လန့်နေခဲ့ပါတယ်။ဒါပေမဲ့သူမတတိမပြတ်ခဲ့ပါဘူး။သူမရဲ့ကလေးမွေးဖွားဖို့အတွက်စတင်ပြင်ဆင်ပါတယ်။နာကျင်မှုနဲ့ကြိုးစားမှုတွေအများကြီးပြီးတဲ့နောက်မှာတော့အေဂျက်ဟာချစ်စရာကောင်းတဲ့သမီးလေးတစ်ယောက်ကိုမွေးဖွားခဲ့ပါတယ်။အေဂျက်ဟာသူမရဲ့သမီးလေးကိုမြင်ရတဲ့အတွက်အယံဝမ်းသာသွားပါတယ်။သူမသမီးလေးကိုခေယိုလို့အမိပေးလိုက်ပါတယ်။အေဂျက်ဟာသူမရဲ့သမီးလေးကိုစတင်ပြုစုဆောင်ရှောက်ပါတယ်။သူမတွေ့ရှိခဲ့တဲ့အဝတ်အစားတွေကိုအသုံးပြုပြီးသမီးလေးကိုပတ်ထားပေးပါတယ်။အေဂျက်ဟာအယံအားနည်းနေပေမဲ့သူမရဲ့သမီးလေးအတွက်ကြမ်းကြမ်းခံရမယ်ဆိုတာကိုသိပါတယ်။သူမဟာဂုဏ်သစ္စာထဲမှာအစားအစာနဲ့ရေထက်ရှာပါတယ်။ပစ္စည်းမျိုးမျိုးထည့်ထားတဲ့သစ္စာအချို့ကိုသူမထက်တွေ့ပါတယ်။အေဂျက်ဟာအဲ့ဒီပစ္စည်းတို့အေကိုအသုံးပြုပြီးဂုဏ်သစ္စာတွေကသူမရဲ့ဘဝကိုအနှဲငယ်ပုံမလွယ်ကူအောင်ပြုလုပ်ပါတယ်။ဒီနေ့မှာအေဂျက်ဟာသင်္ဘောတစ်စင်းဖြတ်သွားတာကိုမြင်လိုက်ရပါတယ်။သူမအကူအညီတောင်းပြီးအော်ဟစ်ခဲ့ပေမဲ့သင်္ဘောကသူမကိုမမြင်ခဲ့ပါဘူး။အေဂျက်ဟာအရန်စိတ်ပြတ်သွားပေမဲ့မျောလင်းချက်မပြတ်ခဲ့ပါဘူး။တစုံတယောက်ကသူမကိုမြင်နိုင်အောင်အချက်ပြတစ်ခုလုပ်ဖို့သူမဆုံးဖြတ်လိုက်ပါတယ်။အေဂျက်ဟာပလတ်စတစ်တွေကိုအသုံးပြုပြီးအလံကြီးတစ်ခုပြုလုပ်ပါတယ်။သူမအဲ့ဒါကိုဂုဏ်သစ္စာရဲ့အပေါ်ဘက်မှာခြိထားလိုက်ပါတယ်။အေဂျက်ဟာနေစဉ်မှတန်းတစ်ခုကိုလည်းစတင်ရေးသားပါတယ်။ဂုဏ်သစ္စာတွေကသူမရဲ့အတွေ့အကြုံတွေကိုရေးသားခဲ့တာပါ။အကယ်၍သူတို့မရှင်တန်ခဲ့ရင်တောင်သူမရဲ့သမီးလေးကိုသူမရဲ့ရုန်းကန်မှုတွေအကြောင်းသိစေချင်လို့ပါဒီနေ့မှာအေဂျက်ဟာဂုဏ်သစ္စာတွေကရေမျက်နှာပြင်မြင့်တက်လာတာကိုတွေးလိုက်ရပါတယ်။ဂုဏ်သစ္စာဟာနှမြုပ်တော့မယ်ဆိုတာကိုသူမသိလိုက်ရပါတယ်။အေဂျက်ဟာအရန်ကြောက်လန့်သွားပါတယ်။သူမဟာသူမရဲ့သမီးလေးကိုအမြန်ခေါ်ပြီးဂုဏ်သစ္စာရဲ့အပေါ်ဘက်ကိုတက်သွားပါတယ်။ဂုဏ်သစ္စာနားမှာလေငယ်လေးတစ်စင်းမျောနေတာကိုပြီးကြတွေးလိုက်ရပါတယ်။သူမဟာသူမရဲ့သမီးလေးနဲ့အတူလေထဲကိုခုန်ဆင်းလိုက်ပါတယ်။အေဂျက်ဟာလေကိုစတင်လော်ခတ်ပါတယ်။သူမဘယ်ကိုသွားနေမှန်းမသိပေမဲ့နင်းမြုပ်နေတဲ့ဂုဏ်သစ္စာနဲ့ဝေးရကိုသွားရမယ်ဆိုတာသိပါတယ်။အချိန်တန်ကြာတော့ဂုဏ်သစ္စာဟာပင်လယ်ထဲကိုနင်းမြုပ်သွားပါတယ်။အဲ့ဒါကိုမြင်ရတဲ့အတွက်ပြေးကဟာအယံဝမ်းနေသွားပါတယ်။အေဂျက်ဟာအခုတော့ပင်လယ်လေခေါင်မှာလေငယ်လေးတစ်စင်းနဲ့ရှိနေပါတယ်။သူမမအစားအစာနဲ့ရေနှဲငယ်ပဲ
ကြံပါတော့တယ်အေဂျက်ဟာအကူညီရဖို့ဆူတောင်းပါတယ်တစုံတစ်ယောက်ကသူတို့ကိုမကြခင်တွေးလိမ့်မယ်လို့သူမမျှအော်လင်းပါတယ်ရုတ်တရက်ကောင်းကင်မှာရဟတ်ရှင်တစ်စင်းကိုအေဂျက်တွေးလိုက်ရပါတယ်သူမရဲ့အလံကိုစတင်ဝေရန်ပြပါတယ်ရဟတ်ရှင်ကသူမကိုမြင်သွားပြီးသူမစီကိုဥတီလာပါတယ်အေဂျက်ဟာအယံဝမ်းသာသွားပါတယ်နောက်ဆုံးတော့သူတို့ဘေးကင်းသွားပြီဆိုတာသူမသိလိုက်ရပါတယ်ရဟတ်ရှင်ကအေဂျက်နဲ့သူမရဲ့သမီးလေးကိုကယ်တင်ခဲ့ပါတယ်သူတို့ကိုဆေးရုံကိုခေါ်သွားပြီးဆေးကူးသမှုပေးခဲ့ပါတယ်အေဂျက်ဟာကယ်တင်ခြင်းခံခဲ့ရတဲ့ခဲဟိုးနဲ့ပြန်လည်ဆုံတွေ့ခဲ့ပါတယ်သူတို့တဦးနဲ့တဦးပြန်တွေ့ရတဲ့အတွက်အယံဝမ်းသာသွားကြပါတယ်အေဂျက်နဲ့ခဲဟာသူတို့ရဲ့သမီးလေးကေဟိုနဲ့အတူနိုင်ငံတစ်ခုမှာဘဝတစ်ကိုစတင်ခဲ့ကြပါတယ်သူတို့ရှင်သန်ခွင့်ရတဲ့အတွက်အရန်ကျေးဇူးတင်နေကြပါတယ်Voice ရုပ်ရှင်ရဲ့ဇာတ်လမ်းဟာပျော်ရွှင်စရာကောင်းတဲ့အဆုံးသတ်နဲ့ပြီးဆုံးသွားပါတယ်